ခုထူးဆန်းတဲ့နေရာလေးကိုသွားနေတာကျွန်တော်အခုရောက်နေတဲ့နေရာလေးကတော့ Sostuman တရားပါဒီနေရာလေးကဘာထူးကြတာလဲဆိုတော့ तू ကကမ္ဘာအမွေတွေကတစ်ခုဟိုးအရှိမမြင်နေရတာဒီကောင်ကရေအိုင်ကြီးပေါ့နော်အဲ့ဒါရဲ့ဒီဘက်အနောက်ဘက်အချမ်းကကြတော့ပင်လယ်ဒီပင်လယ်နဲ့ရေအိုင်ကြီးစုံရနေရပင်လယ်ဝနေရာလေးပေါ်မှာစောက်ထားတဲ့တရားပေါ်မှာအခုရက်နေတာပင်လယ်ဝကတအားကျင်းတော့ဒီရေအတက်အကျအချိန်မှာရေအဝင်ထွက်အင်အားမမျှတော့ဘဲနဲ့ဒီနားမှာကွက်ပြီးအပြင်းတဲ့ရေစည်းကြောင်းတွေပေါ်လာတာအဲ့ဒီရေစည်းကြောင်းတွေကြောင့်ဒီရေဝဲကြီးတွေကိုမြင်နေရတာအဲ့ဒီရေဝဲဒီကိုအောက်ဆင်းပြီးတော့သွားကြည့်လို့ဒီဘက်နာတော့တိတ်ပြီးတော့ရေစည်းတိတ်မတန်ဘူးဟိုရေအလဲခေါင်းမှာဟိုဘက်ချမ်းကတော့တော်တော်လေးရေစည်းတန်ကျွန်တော်ခုနလမ်းရိုက်တာဟိုတရားပေါ်ကနေပြီးတော့လမ်းရိုက်အသာရရပဲတော်ရဲမှာဟိုစောင်းဒီအချိန်ဆိုလို့ရှိရင်ပြန်တော့ကြာအကြောင်းနေကြောင်းကိုရင်းနေတဲ့အရက်မှာကြတော့အရွက်ဘွားတော့ရှိတာပေါ့နော်ဒါပေမဲ့ဒီမှာတော့အလိုဘွားအနီးစိတ်အဲ့လိုမျိုးစုံအများကြီးသိမ့်မတွေ့ရဒီနေရာလေးကိုရောက်ဖို့ဗိုလ်ဒါမျိုးကနေကားမောင်းပြီးလာရင်တော့နိုင်ဝက်လောက်ကြာတယ်ပြန်လမ်းမှာကားပေါ်ကနေပြီးတော့လှမ်းရိုက်လာတဲ့ရှူကင်းတွေခုကားခဏရက်ပြီးနားနေတော့ရေကူးတွေတွေ့လို့အမတ်တရရိုက်ယူလာခဲ့တာကျွန်တော်တင်ထားတဲ့ဗီဒီယိုလေးတွေကိုသဘောကျတယ်ဆိုရင်ကျွန်တော် YouTube channel ကိုလည်း subscribe လုပ်ပေးပါနော်ကျေးဇူးတင်ပါတယ်